FOE Okay ဒီတော့ 1v1 challenge မှာ trifecta ကိုကျန်တဲ့ရွေးတယ်ဟုတ်ပြီဒီတော့ trifecta မှာဘာလုပ်ရမလဲဆိုတော့ကျွန်တော်ပြမယ်နော်ကျွန်တော်ဒီမှာခုနကထုတ်စီးထိုးထားတဲ့စီး6လိုင်းရှိရယ်ဆိုတော့ဒီစီးကိုမနေမဲ့ဒီစီးကြော်ကနေပြီးတော့ကျွန်တော် ready 1 2 3 count လုပ်ပြီးဆိုတာနဲ့အမတို့တယောက်ကဒီဘက်မှာရှိမယ်တယောက်ကဒီဘက်မှာရှိမယ်နှစ်ယောက်ဟုတ်ပြီနော်1 2 3 count လုပ်ပြီးဆိုတာနဲ့အမြန်ပြေးပါဒီတယောက်ပြေးဒီစီးကိုကြော်သွားပြီဆိုလို့ရှိရင်အချိန်ဆောင်းစရာမလိုဘူးနော်နောက်ပြကြော်ပြီးပြီဆိုလို့ရှိရင်ခြေတစ်ပေါင်ကျိုးနားလို့ရတယ်ချလို့မရဘူးချရင်ဟိုဘက်ပြန်သွားကြိုက်လို့ထိကြိုက်လို့သွားခြေတစ်ပေါင်ကျိုးသွားပြီးတော့ခြေတစ်ပေါင်ကျိုးသွားမယ်သွားကြိုက်လို့သွားရိုးရနိုင်โอเคအပြေးတော့ကငါရရပေါ့နည်းနည်းလေးစိတ်ကိုဆဲဒါပေမဲ့ तू နောက်ပြန်ပြေးလိုက်တဲ့အချိန်မှာညီမအရန်ကိုပျော်သွားဘာဖြစ်လို့ဆိုတော့ညီမတနန်းမှာတော့ training မှာဆိုရင်ဒီအရှိကိုပြေးရပြီးတော့အနောက်ကိုပြန်ပြေးရဟာကြီးကြောင်းနှစ်ရိုင်းလုံးနေရတယ်လေပြီးတော့ဒီဟာကြောင့်လည်းကိုအမြဲတမ်းလုံးနေရပုံစံနဲ့လည်းတူပဲညီမအဲ့အချိန်မှာယုံကြည်မှုကတက်သွားတာပေါ့ကိုဒီတိုင်းတာမန်ဒီလိုပြိုင်ပွဲတွေလို့မဟုတ်ဘူးဘာဖြစ်လို့လဲဒါ1 by 1သွားခေါ်တဲ့ challenge ဖြစ်တဲ့အတွက်ကိုယ့်ဘက်ကလည်းလုံးဝ short ပေးလို့မရဘူးပြောက်တင်နေရစီနေပြီးတော့လောက်ပါReady 1 2 3 go Come on Let's go Okay နေရာပြန်ပေးပါအဲ့တော့ 1v1 challenge မှာအနိုင်ရရှိသွားတဲ့မမီကတော့10 points ပေါင်းသွားပြီးတော့ညီမလေးကျေစင်ကတော့ -10 ဖြစ်သွားပါတယ်အဲ့တော့ total points တွေဘယ်လောက်ဖြစ်သွားလဲပြန်ကြည့်လိုက်အောင်မိမိကျော်နိုင်ကစောစောကကျွန်တော်တို့ဒီနံပါတ်9နေရာလောက်မှာရှိမှာပါအဲ့တော့အခု85မှာဖြစ်သွားပြီ95လေနော်ကျေစင်ကညီမလေးခုန80ကနေပြီးတော့ကျွန်တော်90ဖြစ်သွားတဲ့ ranking ရကျွန်တော်နံပါတ်7ကိုရောက်သွားပါပြီနော်တစ်ဖက်ကကျေစင်ရလဲသူခါ injury နည်းနည်းဖြစ်တယ်ပေါ့သူခါလေးနည်းနည်းနာတယ်ညီမလည်းနာတော့နာတယ်ပေါင်လေးနာတယ်ဒါပေမဲ့ဒီညီမကဒီ body building မှာလဲညီမဒီ training တွေကညီမ10စုနှစ်လောက်ရှိနေပြီပေါ့ကစားလိုက်မကစားလိုက်ဆိုတော့ဒါတွေလဲညီမပိုင်နိုင်တဲ့နေမှာပါလို့ပေါ့ညီမရှုံးသွားတဲ့အချိန်မှာကိုအရန်စိတ်ပြတ်မိရယ်ဒီတော့ခဲ challenge ကညီမပြောသွားလို့ပဲပေါ့နော်ညီမ training မှာအမြဲတမ်းလုပ်နေရတယ်ကိုကျွမ်းကျင်တဲ့နှစ်ပဲတစ်ခုဖြစ်တယ်ညီမကိုပေါ်ပဲဒီ challenge ကမူတင်ရဆိုတော့ကိုပေါ်ပဲနည်းနည်းလေးစိတ်ပြတ်မိပါပေါ့အားလုံးပဲနောက်နေ့ကြလို့ရှိရင်လည်း challenge တွေအများကြီးရှိပါသေးတယ် points တွေလည်းအများကြီးရပါစေလို့ဆုတောင်းပေးတယ် 1v1 challenge တွေလည်းထပ်ပြီးတော့ကျွန်တော်တို့လာဖို့ရှိပါတယ်အဲ့တော့ be prepare ပါနော်ကိုယ့်ကိုပြင်ဆင်ထားပါအားလုံး thank you ကျေးဇူးတင်ပါတယ် Okay ဒီတော့ကျွန်တော်တို့ challenge number 5ကိုဆက်ပြီးတော့သွားပါမယ်ဒီ season နာမည်ကတော့ Faders on FOE ဖြစ်ပါတယ်ကျွန်တော်တို့ရဲ့အစီအစဉ်ကို Power by M150 ကနေကူညီပေးတာဖြစ်ပါတယ်ကျေးဇူးထူးပဲတင်ပါတယ် Come on challenge 5ကိုသွားကြပါမယ်ခင်ဗျာteam game တွေပါရောက်လာတဲ့ဆိုလို့ရှိရင်လည်းကိုပါတဲ့ team ကကြတော့အားနေချက်လို့ဖြစ်သွားမှာလေစိုးရိမ်နေတော့အဓိကအရေးကြီးဆုံးကိုယ့်ရဲ့ potential ရှိသလောက်ကိုမကစားနိုင်တော့တာတော့တော်တော်လေးဝမ်းနေပြီကိုကအတင်းတွန်းလိုက်လို့တော့ရတယ်တွန်းကစားလို့ရတယ်ဒါပေမဲ့ဒီပွဲကြီးပြီးသွားရင်ကိုခမ်းမဲ့အရာလည်းရှိသေးတယ်လေတော်တော်လေးတော့စိတ်တက်ကြတယ်တော်တော်လေးစိတ်တက်ကြတယ်6တောင်ဖြစ်ခဲ့လို့ရှိရင်ကိုလုံးနိုင်တဲ့အရာကြီး individual game တွေအများကြီးရှိသေးတယ်6တော့နာရင်းနဲ့တောင်ကိုဘယ်လောက်ထိလုံးနိုင်လဲဆိုတာကိုတော့ပြသွားမယ်ပြိုင်ပွဲဝင်18ယောက်စလုံးကို6တော့တစ်ခုအကျော်ပေးပြီးတော့အကောင်းဆုံးတော့လုပ်သွားမယ်မင်္ဂလာပါမင်းတရားနေကြိုဆိုပါတယ်โอเคဒီတော့ကျွန်တော် challenge 5ကိုဆက်ပြီးတော့သွားပါမယ်ဒီတစ်ခါလုံးဝမယ့် challenge ကတော့ summit course လို့ကျွန်တော်နာမည်ပေးထားပါတယ်ခင်ဗျာနော်ဟုတ်ပြီဒီတော့ summit course မှာဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ဒီနေရာကို starting point လို့ကျွန်တော်တို့သတ်မှတ်ထားတယ်
setting point နေပြီးတော့ end point ကိုအရင်ဆုံးရောက်အောင်သွားနိုင်တဲ့သူကိုကျွန်တော်တို့က point တွေပေးမှာအမှတ်တွေပေးမှာပေါ့နော်အဲ့ဒီ setting point နေပြီးတော့ end point မရောက်ခင်အထိမှာကျွန်တော်အလဲမှာနားလို့ရမယ့် station 2ခုရှိတယ်အဲ့ဒီမှာအမောဖြေလို့ရတယ်ကျွန်တော်ရေလဲထားပေးထားတယ်ကျွန်တော်တို့ဒါ M150 ကိုလည်းထားပေးထားတယ်ကိုယ့်ရဲ့ energy ပြင်ပြပြီဆိုတာနဲ့အဲ့ဒီနားတဲ့နေရာနေပြီးတော့ဆက်ပြီးတော့ကျွန်တော် end point ကိုဆက်ပြီးတော့သွားလို့ရပါတယ်เนาะ okay ဒီတော့ကျွန်တော်အမှတ်ပေးစီးမင်းလေးကဘယ်လိုဖြစ်မလဲဆိုတော့ဒီမှာလူ18ယောက်ရှိတဲ့အထဲမှာဒီ standing point နေပြီးတော့ end point ကိုပထမဦးဆုံးပန်းဝင်တဲ့သူက30ရပါမယ်ခင်ဗျာဒုတိယရတဲ့သူကတော့25မှတ်ရပါမယ်တတိယရတဲ့သူကအမှတ်20ရမယ်4 5 6ပန်းဝင်တဲ့သူကတော့15မှတ်ရမယ်ခွန်8ကိုပန်းဝင်တဲ့သူကတော့10မှတ်ရမယ်30ကနေပြီးတော့နံပါတ်18ထိပန်းဝင်တဲ့သူကတော့5မှတ်ရမယ်เนาะဒီတော့ရရှိတဲ့အမှတ်တွေက point တွေကမတူပါဘူးအဲ့တော့မြန်မြန်လေးရောက်အောင်သွားနိုင်တဲ့သူကတော့ဒါအမှတ်အများဆုံးရလိမ့်မယ်เนาะโอเคเนาะပြီးတော့အကွာဝေးကကျွန်တော်ဘယ်လောက်ရှိမလဲဆိုတော့2မိုင်နီးပါးလောက်တော့ရှိလိမ့်မယ်ပြီးတော့တစ်ခုရှိတာကသူကမြေပြန့်မဟုတ်ဘူးတောင်ကိုတက်ပြီးသွားမှာဖြစ်တဲ့အတွက်နည်းနည်းတော့ပို့ပြီးတော့ပင်ပန်းလိမ့်မယ်ဒါပေမဲ့ဒီမှာရှိတဲ့ challenger တွေအကုန်လုံးကတော့ဒီဟာကိုအကောင်းဆုံးကျော်ဖြတ်နိုင်မယ်လို့တော့ကျွန်တော်တော့ယုံကြည်တယ်โอเคလားကျော်ဖြတ်နိုင်ပါလားโอเคเนาะပြီးတော့နောက်တစ်ခုထပ်ပြီးတော့ပြောချင်တာကဘာရှိလဲဆိုတော့ထုတ်စည်းထိုးမှာပေါ့နော် Ansimo ကဒူး injury ဖြစ်သွားတယ်ဖွဲ့သားရင်းနဲ့တိုင်ပင်ပြီးတော့ပေါ့နော်ဒီမှာဘာလုပ်ချင်လဲဆိုတော့သူ့ကိုကျွန်တော်3မိနစ်အရင်ဦးဆုံးစောပြီးထွက်စေခြင်းတယ်ဒီ Ansimo ကို3မိနစ်အကျော်ပေးရဆိုတော့ handicap ကိုမရဘူးဘောမတူဘူးဆိုလို့ရှိရင်ကျွန်တော်ဒီကိစ္စကိုပယ်ဖြတ်ပေးမယ်အဲ့တော့ Ansimo ကအရင်ဦးဆုံးကျွန်တော်တို့3မိနစ်အကျော်ပေးတာကိုလက်ခံလားဆိုတော့အရင်ပြောပေးပါခံโอเคเนาะအဲ့ဆို clear ရှင်းတယ်ကျွန်တော်လူလည်း voting လုပ်ကြရမလို့ဘာမှလုပ်ကြရမလို့သူဒီတိုင်းသွားမယ်เนาะဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့စမယ်ဆိုတော့ဆက်ပြီးတော့ injury ဖြစ်မှာစိုးတဲ့အတွက်ကျွန်တော် one map လေးတော့လုပ်စေချင်တယ်အဲ့တော့အားလုံးပဲ one map လေးအရင်လုပ်ပါပြီးသွားပြီဆိုလို့ရှိရင် ready ဖြစ်ပြီဆိုရင်ကျွန်တော်ပြောပါအဲ့ဆိုလို့ရှိရင်တော့စမယ်ဟုတ်ပြီเนาะကောလုံးဒီနေ့ကန်ကောင်းသွားတယ်နော်ဟုတ်လို့ဆိုတော့ဒီကန်ကောင်းသွားတယ်ကိုအိမ်ခွင်းရောက်မှဒူးနာနဲ့လားဆယ်ဒါရငငယ်တော့ကစားနေကြတာမျိုးတွေဘိုက်လေးအချက်ပါမလားကျွန်တော်တစ်ချောင်းလောက်ငားပါဒီတော့30လောက်ရှိငါမတော့ရအောင်ယူမယ်ငါမတော့ရအောင်30လောက်ရအောင်ယူပါပဲအားလုံး ready လား ready အားလုံး ready လား ready okay ဒီတော့အကယ်၍ထိတ်ဆုံးကိုပန်းဝင်တဲ့သူကကျွန်တော် end point မှာ FOE logo နဲ့အလံရှိတယ် flash ရှိတယ်အဲ့အလံကိုအရင်ဦးဆုံးလက်နဲ့ကန်ပြီးတော့ရမ်းနိုင်တဲ့သူကမှထိတ်ဆုံးရောက်တယ်လို့ကျွန်တော်သတ်မှတ်မှာဖြစ်ပါတယ် okay now ready 3 2 1Take it higher. Light it up like we on fire. Yeah, we wanna take it higher. At the top, we be singing like we building an empire. We the chosen, we the kings, we the leaders in the ring. They can't tell us not a thing. Yeah, we running the game, we came to win. အခုတို့ချင်းနေပါအရင်အေးတော့လေအဲ့လိုတောင်တက်တဲ့အချိန်မှာအောက်ဆီဂျင်နည်းတဲ့အချိန်ပေါ့နော်အဲ့လိုပြေးတာတို့ပါဆိုနေနားကြိုက်တာတို့နှာခေါင်းသွေးရှံတာတို့ဖြစ်မှာစိုးရင်တာပေါ့ We coming in strong and you will not forget it. We're here to take you on and we can fight and we defend it. We never looking back. We focused on the road. We didn't come to play. ပြီးမိုးကဒီရှမ်းပြည်ကဒီ hiking တွေပါရငငယ်လေးတွေဟိုးငငယ်လေးတွေကတောတဲ့ off road တွေကသွားနေကြဒါမျိုးတွေကသွားနေကြဒီလိုလမ်းတော့မရှိဘူးကိုလမ်းဖောက်ပြီးသွားရတယ်ရေတကူဒါတွေကကိုလုံနေကြကိုအရန်ကျွမ်းတဲ့အရာဒီအရန်ကျွမ်းတဲ့အရာမှာဒီအမတ်ယူရမယ့်အချိန်မှာအမဒီလိုဖြစ်သွားရဲဆိုတော့အရန်အားမရဘူးအိမ်ခွေးရောက်မှရန်ကုန်သားတွေကြောခံလိုက်ရတာကောင်း We the chosen, we the kings, we the leaders in the ring. They can't tell us not a. တော့သူလမ်းလျှောက်တယ်ကျွန်တော်ကြည့်တယ်ကျွန်တော်ပြေးတယ်ဒါပေမဲ့စိတ်မချတဲ့အခါကျတော့အဝေးကနေပြန်ကြည့်တယ်သူတက်လာနိုင်မလားမတက်လာနိုင်ဘူးဆိုကိုပြန်သွားကြည့်ဖို့အဲ့ဒီအချိန်မှာကျွန်တော်အနေနဲ့အရန် confuse ဖြစ်နေတာငါအရှိဆက်သွားရမှာလားဒါပေမဲ့သူနဲ့တခါတူတူပြေးရမှာလားဆိုတဲ့ဟာမျိုးဖြစ်တယ်
တော်က6ထောက်နာနေတယ်ဒီသွားနေတဲ့အချိန်မှာကျွန်တော်က6ထောက်နာနေရပဲရှိရဒီ stamina ဘိုင်းကလုံးဝမောတာပြတာမရှိဘူးပေါ်ပိုင်းနေလည်းအကုန်ကောင်းတယ်ဒီ6ထောက်ကြီးကမီးစားနဲ့ထိုးသလိုဖြစ်နေတာကြီးကိုကိုအားမရတာပေါ့နော်干了！啊，来！这分钟去。တက်ရင်းနဲ့အရှိန်ရသလောက်အမောလေးနည်းနည်းဖြေခြေထောက်ပေါ်ကျွန်တော်ဒူးပေါ်လက်ကိုကိုင်းတက်ခြေတန်းချင်းနဲ့တက်ပြီးရင်ပြန်ပြီးတော့ပြန်သွားပြင်းနေပြန်ပြေးတဲ့အချိန်မှာလဲသူကတောင်ပေါ်ရောက်နေကြကျွန်တော်ခြေသလုံးတွေအရန်တင်းတာခြေသလုံးတစ်ခုမှအောက်ကခြေဖနှောက်ကြွက်သားမာစဲအဲ့ဒီတန်အကျိုးရစတင်းတာ first point ကိုကျွန်တော်ချက် M150 နဲ့ဝင်တောက်လိုက်ရတာပေါ့အဲ့လေတောက်ပြီးတကုံလောက်အမြန်ဖြည့်ပြီးတော့တုတ်တော့တာပဲ I gotta keep faith stay to my goals now I gotta see straight I feel the power the most high as soon as you're doing it one time you won't never လက်ချထားတဲ့အနံ့တစ်ခုရလိုက်တယ်ရတယ်ဒါပေမဲ့ဆက်ပြေးလိုက်သေးတယ်ဒါပေမဲ့ခန္ဓာကိုယ်ကပြေးကျင်တယ်ဒါပေမဲ့အောက်ဆီဂျင်ကခန္ဓာကိုယ်တော့မရောက်တော့ဒီခီးစစ်တစ်ခုကိုကြည့်လိုက်မယ်ဆိုလို့ရှိရင်လမ်းလျှောက်တဲ့အချိန်ကပိုများသွားတယ်တရားမောဟူးခါမဟိုက်ကင်မလို့ဘူး I stay on a mission for the path on my own on top like a drone the way I work think I'm clone went from nose now being known when it's your time ain't no way you can be stopped when it's your time ain't no way you can fly over the glory this is my story you can ignore me over the glory for the glory this is my story ညို့ကလည်းတော့မနေချောင်း I'm like no other. Know that I'm covered. Whenever it feels dark, I gotta switch up the color. I'm in place. ချောင်းကတော်တော်နာနေပြီဒီကဘယ်လိုစတာမလဲမသိဘူး Fighter! In my spirit, I'll be there. Just give it a minute for the glory. I'ma be living. Oh, for the glory. This is my story. You can ignore me. Oh, for the glory. 我睇佢不知道为什么地方，你知道吗？手跟那那种毛病慢慢的，手跟那么敏感哟，这样子，这在上面知道哪里？ Spirit give the power. Spirit take control. Spirit cause it's ours. Spirit make me whole. Spirit give the ပြောရမယ်ဆိုရင်ထူးဆန်းတယ်ကသူကကျွန်တော်သတိထားပြီးရှင်းပြတယ်ကျွန်တော်ကသူ့ကိုတက်ခတ်ထားပြီးတော့နားအောင်ရှင်းပြတာမတူဘူး ကိုနန္ဒပေါ်အမြင်အစိုးရကသူဒီ challenge ကသူလုံနိုင်မယ်ဆိုတော့ကျွန်တော်တွက်ထားပြီးသားသူအနေနဲ့ဒါအကောင်းဆုံးသူကတ်ထားတယ်ဟိုဖြစ်တော့သူတော်ပါတယ်ဒါသူဒါပေမဲ့ဟိုကျွန်တော်လည်းကျွန်တော် strategy လေးနဲ့ကျွန်တော်ပြီးတာဆိုတော့ over the glory. This is my story. You can ignore me. ပထမ point မှာnest မလေးနဲ့စတူတယ်တွေ့ရတဲ့အချိန်မှာတော့ရေခဲခဏကပ်ပြီးတယ်ပေါ့နော်ထိလိုက်တာနဲ့ကိုကိုက်လာတာဒီဘက်ကကျတော့ဒီခြေသလုံးဖြစ်တယ်ဒီဘက်ဘယ်ဘက်ကကျတော့ဒီအောက်ကခြေထောက်ကအစ်စ်တွေရဲ့ပြီးတော့ဒီခြေဖွားဝါးကအလဲဟာတွေရဲ့နာတာပေါ့နော်ဘလုံးမဆင်ပြီးတော့ရေခဲကပ်လည်းမတတ်တာပေါ့နော်ဒါပေမဲ့ဆက်သွားမယ်ပေါ့ We the leaders in the ring. They can't tell us not a thing. Yeah, we running the game. We're coming in strong, and you will not forget it. We're here to take you on, and we can fight and we defend it. We never looking back. We focused on. သူနဲ့အတူတူပဲသူ့ကိုကျွန်တော်ဘယ်ချိန်မှာကြော်လို့ရတယ်ဆိုတော့အနေထားသူကလည်းကျွန်တော်ဘယ်ချိန်မှာကြော်လို့ရတယ်တကယ်လဲကြည့်လို့ကောင်းမယ်ထင်တယ် သူမာလာမြန်နေပြီးဟို finishing ကိုသူ90တရားသူပြေးနိုင်တဲ့အနေထားမျိုးမှာသူ့မှာမရှိဘူးကျွန်တော်သိတယ်သူအသက်ရှူတဲ့နားထောင်လိုက်တာနဲ့ကျွန်တော်သိတယ်ကျွန်တော်သူ့ကိုပေးကြော်တယ်အချိန်စယူပြီးတော့ကျွန်တော်သူ့ကို90တရားကျွန်တော်တောက်လျှောက်ကိုကြော်ပြေးတာအဲ့တော့ finishing မှာတော့ကျွန်တော်ထင်တာနည်းနည်းပြတ်သွားမယ်ထင်တယ် စတာတန်ရာလေးအကြောင်းကျွန်တော်ဟိုအချိန်တန့်အောင်ပြီးတော့သူကဟိုကြော်တက်သွားတာပေါ့ဟုတ် We the chosen, we the kings, we the leaders in the ring. They can't tell us not a thing. Yeah, we running the game, we can win.
looking back. We focused on the road. We didn't come to play and now we never let it go. Yeah, we wanna take it higher. Light it up like we on fire. FFOE